Hello everybody, welcome back. Okay, today I'm gonna share you the speaking pattern. I wanna, do you wanna, I don't wanna. Okay, in this video, we're going to learn about wanna, the use of wanna. Okay, ဒီနေ့ video မှာတော့ wanna ဆိုတဲ့အသုံး၃မျိုးကိုပြောပြမှာဖြစ်ပါတယ်။ wanna, I don't wanna ပြီးတော့ do you wanna စသည်ဖြင့်ပေါ့နော်။ဒါလည်းဆိုရင် negative လည်းပါမယ်၊မေးခွန်းလည်းပါမယ်။အဲ့ဒါတွေကိုပြောပြပေးမှာဖြစ်ပါတယ်။အဲ့ဒီတော့ဒီနေ့မှာ example sentence တွေအများကြီးကိုသုံးပြီးတော့ဒီချာရှင်းပြပေးထားပါတယ်။ Okay, do you want to listen or do you want to watch the video? Okay, ကြည့်လိုက်ရအောင်။ Let's get started. I wanna verb 1. I wanna verb 1. သူ့ရဲ့မြန်မာလိုကတော့ငါချင်တယ်ပေါ့နော်။အဲ့တော့ဒီ verb 1နေရာတွေကဒီနေရာကွက်လက်ကလေးပဲ။ Okay, အဲ့ဒီတော့ I နေရာမှာတခြား substitution လုပ်လို့ရတာပေါ့နော်။အစားထိုးလို့ရတာတွေကတော့ we တွေ you တွေ he she it တွေ they တွေအစားသွင်းလို့ရတယ်။ပြီးတော့ဒီတိုင်းပေါ့နော်နာမည်တွေလည်းအစားသွင်းလို့ရတာပဲ။ Okay, ဒီ verb နေရာမှာလည်းအစားသွင်းလို့ရတယ်။နော်အဲ့ဒါကို negative ထည့်မယ်ဆိုရင်ဒီဟာတွေ I တို့ we you they တို့ဆိုရင် don't ထည့်ရုံပဲ။ဟုတ်ပြီနော် I don't wanna ပေါ့။ he she it လိုမျိုးဟွာတွေပေါ့နော် subject အနည်းတွေဆိုလို့ရှိရင်တော့သူက don't မထည့်ပဲသူကဘာလဲဆိုရင် doesn't ကိုထည့်ပေးရတယ် he doesn't wanna သူမလုပ်ချင်ဘူး she doesn't wanna เนาะအဲ့လိုမျိုးသုံးလို့ရပါတယ်နောက်တစ်ခါထပ် question လုပ်ချင်တယ်ဆိုလို့ရှိရင်တော့ do you wanna ပေါ့เนาะ you လိုဟာမျိုးပေါ့နော် I will you they တွေကိုကျတော့ do ထည့်ပြီးတော့ကျန်တဲ့ he she it လိုမျိုး subject အနည်းတွေဆိုရင်တော့ does ထည့်ပေးလိုက်တယ် does you wanna do you wanna ဆိုပြီးနောက်က verb 1နဲ့ဆက်ရေးတယ်ပေါ့နော်လုပ်ချင်လားเนาะလုပ်ချင်လားဆိုတဲ့အဓိပ္ပာယ် okay ကြည့်အောင် I wanna verb 1အဲ့တော့ဒီမှာပြောတာ wanna ဆိုတာ want to နဲ့အတူတူပဲလုပ်ချင်တယ်เนาะအဲ့တော့ဒီမှာ wanna သုံးမယ်ဆိုရင်တော့ to ထည့်စရာမလိုတော့ဘူးအဲ့တော့သူတို့တစ်ခုဘာကွာလဲဆိုဒီမှာပြမယ် okay for example နဲ့ I want to she wants to ဆိုရင် I ဆိုတာမျိုး subject မျိုးက verb မှာ as မထည့်ရပါမယ် she ဆိုရင် as ထည့်ရတော့မယ်เนาะ she တို့ he တို့ဆိုရင် wants ကသူ verb 1က subject အနည်းဖြစ်သွားတော့တခြားမ verb ကိုလည်းအနည်းဖြစ်အောင်လုပ်ပေးရမယ် wants ထည့်ပေးရမယ် okay ဒါပေမဲ့အခုလိုမျိုး wanna သုံးလိုက်မယ်ဆိုရင်ရှင်းတယ်သူကသူ subject ကဘာပဲဖြစ်နေပါစေဘာ as မှာထည့်ချင်မလို့တော့ဘူးเนาะသူက speaking မှာသုံးများတယ်ဆိုတော့လွယ်တယ်ပိုကောင်းတယ်ပေါ့เนาะဒါဆိုလို့ရှိရင်ကိုယ့်က as ထည့်ရမှာတွေ as တန်တွေထွက်ပေးရမှာတွေနဲ့ရှုပ်နေမယ်ဒီမှာဆိုမလို့တော့ဟုတ်ဘူး I wanna she wanna you wanna they wanna ကြိုက်တာတော့เนาะဘာမှထည့်ချင်မလို့တော့ဘူးဒီတစ်လုံးနဲ့ပြီးသွားတယ် wanna နဲ့ okay ဒါကြောင့်မို့သူကတော့ပိုလွယ်တာပေါ့ okay example ကြည့်မယ်ဆို I wanna go home I want to go home နဲ့တူတူပဲเนาะ okay I wanna go home ဆိုတာကငါအိမ်ပြန်ချင်တယ်เนาะကိုယ့်ရဲ့စိတ်ဆန္ဒကိုပြောတာသူထည့်ချင်မလို့ဘူး okay number 1ကြည့်အောင် okay I wanna ငါလုပ်ချင်တယ်အဲ့တော့ဒီနေရာမှာတော့ I ကိုပဲသုံးသွားပြီးမယ်တခြားဟာတွေကစိတ်ကြိုက်ထည့်လို့ရတယ် make a phone call make a phone call ဆိုတာဖုန်းခေါ်တာကိုပြောချင်တာအဲ့တော့ဖုန်းခေါ်ချင်တယ်ဆိုရင်ဒီမှာဒီအခုပြောတဲ့ wanna ရဲ့နောက်မှာ verb 1ထည့်ဖို့လိုတယ်ပေါ့အဲ့ဒီတော့ငါဖုန်းခေါ်ချင်တယ်ဆိုရင် okay I want to make a phone call I want to make a phone call သုံးတယ်အဲ့တော့တကယ်လို့မခေါ်ချင်ဘူးဆိုလို့ရှိရင်ဘာလုပ်မလဲဆို negative ထည့်မယ်အဲ့ဒီကြောင့် I ကိုပဲဆက်ထည့်မယ်ဖြစ်တဲ့ကြောင့်မလို့သူက I don't want to make a phone call ငါဖုန်းမခေါ်ချင်ဘူးမင်းဖုန်းခေါ်ချင်လားဆိုလို့ရှိရင်ဘာသုံးမလဲဆို do you want to make a phone call ဆိုပြီးတော့နောက်ကဘာထည့်မလဲဆိုရင် question mark ကိုထည့်ပေးရမယ် okay အဲ့တော့စာကြောင်းတစ်ခုကိုသုံးခုလုပ်လို့ရတယ်เนาะ you နဲ့ positive သုံးလို့ရတယ်နောက်ပြီး not ထည့်ပြီး negative လုပ်လို့ရတယ်နောက်ပြီး question ထည့်လို့ရတယ်เนาะဒါက I တစ်ခုတည်းကိုပြောတာတခြား I နေရာမှာခုနကပြောသလိုhe she it တို့ they တို့เนาะစာဒါမှမဟုတ်လူနာမည်တွေထည့်သုံးလို့ရတယ် okay ငါဖုန်းခေါ်ချင်တယ်ဆိုရင် I want to make a phone call ငါဖုန်းမခေါ်ချင်ဘူးဆိုရင် I don't wanna make a phone call မင်းဖုန်းခေါ်ချင်လားဆိုရင် do you wanna make a phone call เนาะအဲ့လိုသုံးလို့ရတယ်အဲ့တခုတတိထားမှာ question ဆိုလို့ရှိရင်တော့ तू ကဘာလဲမေးခွန်းပြတဲ့အကြောင်းကိုနောက်ဘက်မှာအတန်လေးကိုနည်းနည်းလေးမြင်လိုက်ပေါ့နော်ဒီလိုလဲဆိုရင် do you wanna make a phone call ဒါမျိုး okay number 2 I wanna လုပ်ချင်တယ် hold your hand hold your hand ဆိုတာက hold ဆိုတာကိုင်တာ your hand ဆိုတာမင်းလက်အဲ့တော့မင်းလက်လေးကိုင်ချင်တယ်ဆိုရင်ဘယ်လိုပြောမလဲဆိုရင် okay I wanna hold your hand အဲ့တော့ verb ဖြစ်ဖို့လိုတယ်နော် verb 1ဖြစ်ဖို့လိုတယ် base form ပေါ့ okay I wanna hold your hand အဲ့တော့မကိုင်ချင်ဘူးဆိုရင်နော် I don't wanna hold your hand I don't wanna hold your hand အဲ့တော့နော်မင်းကိုင်ချင်လားပေါ့နော်
ဒီ you are နေမှာငါလက်ကိုဆိုလို့ရှိရင်ဘယ်လိုသုံးမလဲ do you want to hold my hand ဒါမှမဟုတ် his hand her hand ပေါ့နော်အမျိုးမျိုးသုံးလို့ရတယ် okay I don't want to hold your hand အမင်းလက်ကိုမကန်ချင်ဘူးမင်းငါလက်ကိုကန်ချင်လားဆိုရင် do you want to hold my hand ဆိုပြီးနောက်က question mark လေးထည့်ပြီးတော့ချိန်လို့ရတယ် okay number 3 I wanna play soccer play soccer ဆိုတာကဘောလုံးကန်တယ်လေအဲ့တော့ငါဘောလုံးကန်ချင်တယ်ဆိုရင် I wanna play soccer I wanna play soccer နော် football ဆိုတာရတာပေါ့ I wanna play football အဲ့တော့တကယ်လို့မကန်ချင်ဘူးဆိုလို့ရှိရင်ဘာထည့်မလဲ negative ထည့်လိုက်ရမို့လေ I don't wanna play soccer I don't wanna play soccer အဲ့တော့အမင်းဘောလုံးကန်ချင်လားဆိုရင်နော် do you wanna play soccer do you wanna play soccer do you wanna play soccer မင်းဘောလုံးကန်ချင်လား okay အဲ့လိုမျိုးချိန်ပြီးတော့ပြောလို့ရပါတယ် right okay နောက်တစ်ခုကတော့ I don't wanna ပေါ့နော် don't လေးထည့်သုံးကြည့်မယ် I don't wanna be alone ဆိုတာတယောက်တည်းရှိတာအဲ့တော့တယောက်တည်းရှိခြင်းဘူးပေါ့နော်တယောက်တည်းမရှိခြင်းဘူးစသဖြင့်နော်တယောက်တည်းမနေခြင်းဘူးဆိုရင်ဘယ်လိုသုံးလဲဆိုရင် I don't wanna be alone နော်နေခြင်းနဲ့ဆိုရင်တော့ don't ဖြုတ်လိုက်ရုံပဲပေါ့ I wanna be alone နော်အဲ့တော့ဒီမှာဒါလေးဆက်သုံးလို့ရတယ်နော်မင်းတယောက်တည်းနေခြင်းလားဆိုရင် do you wanna be alone ဆိုပြီးတော့ question mark လေးထည့်ပေါ့နော် do you wanna be alone မင်းတယောက်တည်းနေခြင်းလားငါမနေခြင်းဘူး I don't wanna be alone နော်ငါနေခြင်းနဲ့ I wanna be alone နော်သုံးလို့ရပါတယ်နောက်တစ်ခုကတော့ I wanna be your friendဆိုတော့မင်းရဲ့တကယ်ချင်းဖြစ်တယ်ပေါ့နော်အဲ့တော့မင်းရဲ့တကယ်ချင်းဖြစ်ချင်တယ်ဆိုရင် I wanna be your friend I wanna be your friend ဖြစ်ချင်တယ်တကယ်လို့မဖြစ်ချင်ဘူးဆိုရင်တော့ I don't wanna be your friend I don't wanna be your friend မင်းငါတကယ်ချင်းဖြစ်ချင်လားဆိုရင် do you wanna be my friend ပေါ့နော်ဒါလည်းဖြစ်ပေါ့သူ့ရဲ့တကယ်ချင်းဖြစ်ချင်လားဆိုရင် do you wanna be his friend နော်တောင်းလို့ရပါတယ်ပြီးတော့ I wanna tell you the truth tell you the truth tell you ဆိုတာမင်းကိုပြောပြတယ် the truth ဆိုတာပါလေအမှန်တရားကိုပြောပြတယ်အဲ့ဒီတော့ဘာလဲဆိုရင်အမှန်ကိုငါပြောပြခြင်းနဲ့ဆိုရင်နော်သူကသိရမှာ wanna ဆိုတာချင်းတယ်ဆိုတာပါမယ်နော်စိတ်ဆန္ဒအဲ့ဒါငါပြောပြခြင်းနဲ့ဆိုရင်ဘာလဲဆိုရင် I wanna tell you the truth ဒီမှာ verb ဖြစ်ဖို့လိုပဲနော် I wanna tell you the truth နော်နော် tell you the truth ငါမင်းကိုအမှန်ပြောပြခြင်းမပြောချင်ဘူးဆိုလို့ရှိရင်တော့ I don't wanna tell you the truth I don't wanna tell you the truth မင်းကငါအမှန်မပြောချင်ဘူးအဲ့တော့နောက်တစ်ခုမင်းငါကိုအမှန်ပြောပြခြင်းလားနော်မင်းငါကိုဖြစ်တဲ့အကြောင်းမပါလဲ Do you wanna tell me the truth Do you wanna tell me the truth ဆိုပြီးတော့မင်းငါကိုအမှန်ပြောခြင်းလားဆိုပြီးပြောင်းလို့ရတယ်နော်ပြောင်းသုံးလို့ရတယ် Okay နောက်တစ်ခု I wanna go right now go right now ဆိုတော့ right now ဆိုတာအခုချက်ချင်းအဲ့တော့ go ဆိုတာသွားတယ်အဲ့တော့အခုချက်ချင်းငါသွားချင်တယ်အဲ့တော့ဘယ်လိုရေးမလဲဆိုရင် I wanna go right now I wanna go right now အခုချက်ချင်းမသွားချင်ဘူးဆိုရင်တော့ I don't wanna go right now I don't wanna go right now မင်းအခုချက်ချင်းသွားချင်လားဆိုရင်တော့ do you wanna နော် you ပါပြီးသားဖြစ်သွားရင်နော် do you wanna go right now do you wanna go right now မင်းအခုချက်ချင်းသွားချင်လား I don't wanna ဟုတ်ပြီနော် I wanna ဆိုလည်းရတယ်အဲ့တော့မလုပ်ချင်တာကိုပြောချင်တာပေါ့ဒီအောင် lose you lose you lose ဆိုဆုံးရှုံးတယ် you ဆိုမင်းကိုဆုံးရှုံးတယ်အဲ့တော့ငါမင်းကိုမဆုံးရှုံးချင်ဘူး I don't wanna lose you I don't wanna lose you မင်းကငါမဆုံးရှုံးချင်ဘူးဟုတ်ပြီနော်အဲ့တော့ဆုံးရှုံးချင်တယ်ဆိုရင်တော့ I wanna lose you I wanna lose you နော်မင်းကဆုံးရှုံးသွားစေချင်တယ်နော်တော့ဗါလဲဆုံးရှုံးချင်တယ်ပေါ့ဟုတ်ပြီ Do you wanna lose him ဒါမှမဟုတ် Do you wanna lose her နော်အဲ့လိုမျိုးသုံးလို့ရတယ်နော် lose him lose her စသဖြင့် lose me Do you wanna lose me မင်းငါ့ကိုဆုံးရှုံးချင်တာလားဒါမျိုးသုံးလို့ရတယ်နောက်တစ်ခု I wanna buy a new laptop buy ဝယ်မယ် a new laptop ဆိုတာ laptop အသစ်တစ်ခုဝယ်မယ်ပေါ့အဲ့တော့ဘာလဲဆိုရင်ငါဒီနေ့မှာငါဆိုတာ I မလို့ပြောတာပေါ့နော်တခြားကွာကိုပြောင်းသုံးမယ်ဆိုရင်ပြောင်းသွားမယ်ငါ laptop အသစ်တစ်လုံးဝယ်ချင်တယ်ဆိုရင်သူက I wanna buy a new laptop I wanna buy a new laptop
အဲ့တော့မဝယ်ချင်ဘူးဆိုရင်တော့ I don't want to buy a new laptop. I don't want to buy a new laptop. အဲ့တော့မင်း laptop အသစ်ဝယ်ချင်လားဆိုရင်တော့ Do you want to buy a new laptop? Do you want to buy a new laptop? ဆိုပြီးတော့စကားလုံးတွေချိန်သုံးလို့ရတယ် Okay, number 10မှာဆို I don't wanna ဆိုတာကကိုမလုပ်ချင်တာပြောတာပါဘာမလုပ်ချင်လဲဆိုရင် blame others blame နော် blame ဆိုတာအပြစ်တင်တာပေါ့နော် blame others ဆိုတာတခြားသူတွေကိုပေါ့နော် blame ဒါလည်း mothers ဖြစ်သွားတာ m နဲ့ဆက်သွားတာပေါ့နော် blame ပါလေ others ငါကအခြားသူတွေကိုအပြစ်မတင်ချင်ဘူး I don't want to blame others အဲ့တော့အပြစ်တင်ချင်တယ်ဆိုရင်နော် I want to blame others အဲ့တော့မင်းနော်မင်းအပြစ်တင်ချင်လားဆိုရင်နော် Do you want to blame others? Do you want to blame others? မင်းတခြားသူတွေကိုအပြစ်တင်ချင်သလားဟုတ်ပြီနော် others ဆိုတာတခြားသူပေါ့ Okay ဟုတ်ပြီအဲ့ဒါဆိုအခုပြောခဲ့တာကဘာလဲဆို I wanna verb 1ကိုပြောခဲ့တာငါချင်တယ်ပေါ့နော်နောက်တစ်ခါပြောမယ် I don't wanna သို့မဟုတ် Do you wanna Okay ပြန်ချုပ်မယ်ဆိုရင်နော်ဒီ pattern ကတော့ I wanna verb 1ဖြစ်ပါတယ်သို့မဟုတ် I don't wanna သို့မဟုတ် Do you wanna ဆိုပြီး question နဲ့လုပ်လို့ရတယ်အဲ့တော့ number 1အနေနဲ့ငါဖုန်းခေါ်ချင်တယ်ဘယ်လိုပြောမလဲဆိုရင် Okay I want to make a phone call I want to make a phone call မင်းလက်လေးကိုင်ချင်တယ်ဆိုရင် I want to hold your hand ပြီးတော့ဘောလုံးကန်ချင်တယ်ဆိုရင် Okay I want to play soccer ငါတယောက်တည်းပဲနေချင်တယ်ဆိုရင် I want to be Okay I want to be alone မင်းရဲ့တငယ်ချင်းဖြစ်ချင်တယ်ဆိုရင်တော့ I want to be your friend ငါအမှန်ကိုပြောပြချင်တယ်ဆိုရင်တော့ I want to tell the truth နော် tell you the truth ဆိုပြီးတော့ you ထည့်လိုက်ရတယ်ပေါ့နော် you ထည့်ရင်တော့မင်းကိုပေါ့ you မပါရင်တော့ဒါဘယ်သူပြောမှန်းတော့မသိဘူးပေါ့ကြိုက်တယ်လို့သုံးလို့ရတယ်အခုချက်ချင်းမသွားခြင်းဘူးပေါ့နော်ငါပေါ့အခုချက်ချင်းမသွားခြင်းဘူးဆိုရင်တော့ဘာလဲဆိုရင် I don't want to go right now အဲ့တော့ကိုပြောမယ့်ဝါကျမှာ negative ပါလားမပါလားအရင်စဉ်းစားပါနော်ပါလို့ရှိရင်တော့ don't ထည့်လိုက်ပေါ့ Okay I don't want to go right now မင်းကိုငါမဆုံးချုံချင်ဘူးဆိုရင်တော့ I don't want to lose you ပြီးတော့ငါ laptop အသစ်တစ်လုံးဝယ်ချင်တယ်ဆိုရင် Okay I want to buy a new laptop ငါသူတစ်ပါးကိုအပြစ်မတင်ချင်ဘူးဆိုရင်တော့ I don't want to blame others ငါအိမ်ပြန်ချင်တယ်ဆိုရင်တော့ I want to go home right Okay ဒါဆိုလို့ရှိရင်တော့ဒီနေ့ပြောတဲ့ pattern လေးကိုเนาะ I wanna လေးကိုသုံးသပ်မယ်လို့ထင်ပါတယ် That's it guys if you enjoyed this video don't forget to like and subscribe for more videos catch you later